Okay ဒီကကျွန်တော်တို့ test belief time နဲ့ belief time တွေကိုလေ့လာကြအောင်เนาะကျွန်တော်တို့တကယ် project မှာအလုပ်လုပ်တယ်ဆိုတာ finish to step ဆိုပေမဲ့လည်းတချို့ finish ပြီးရင်နောက်ထပ် step ကိုချက်ချင်းလုပ်လို့မရဘူးဥပမာကျွန်တော်တို့ solid ရေး site တစ်ခုနဲ့ကြည့်မယ်နေရန်ကိုကျွန်တော်တို့အင်္ဂလိပ်နဲ့အချောကင်ပြီးနောက်တစ်ရက်မှာစေးသုံးမယ်လို့ရမလားမရဘူးဘာလို့ဒီအင်္ဂလိပ်ကြီး6နေအောင်ကျွန်တော်တို့စောင့်အောင်ပေါ့เนาะအဲ့လိုမျိုးနောက်တစ်လုံးမစခင်မှာဒီလုံးနဲ့ဂျားထဲမှာကျွန်တော်တို့ဟာဟာပေးရမယ်အနေထားတစ်ခုရှိတယ်โอเคเนาะအဲ့လိုဟာမျိုးတွေကိုကျွန်တော်တို့ဟာ lead time တို့ less time လို့ခေါ်တယ်ခုဆိုရင်ကျွန်တော်တို့ဒီမှာဒီ permit ပေါ့เนาะဆောက်လို့ရတဲ့ကျွန်တော်တို့ permit application တခုကိုကျွန်တော် submit လုပ်တယ်အဲ့ဒါကိုရဖို့အတွက်အဲ့ဂျားထဲမှာဆောက်ဖို့အတွက် step construction လုပ်ဖို့အတွက်ကျွန်တော်တို့နောက်ထပ်10ရက်လောက်စောင့်ပြီးမှကျွန်တော်တို့လုပ်လို့ရမယ်အဲ့ဒါဆိုကျွန်တော်တို့ဘယ်လိုလုပ်မလို့ပေါ့เนาะခုဆိုသူတို့နှစ်ယောက်ကဒီမှာတရက်ထဲမှာလာစတယ်တရက်ထဲမှာဖြစ်နေတယ်โอเคเนาะအဲ့ဒါကိုကျွန်တော်ကဒီမှာstep construction ကိုရွေးလိုက်မယ်ဘယ်တော့ပြီးသူ့ရဲ့ဒီမှာဒီ predecessor မှာသူ့ရဲ့ရှိရပါရှိမှာတော့ submit permit application ရှိမယ်โอเคเนาะတိုက်ကတော့ finish to access ပဲအဲ့ဒါ finish ပြီးမှ submit permit application ပြီးမှ start construction ကိုစမယ်ဒါပေမဲ့ဘယ်ရက်ကြာမှစမှာတော့10ရက်ကြာမှစမယ်10ရက်လို့ပေးလိုက်မယ်โอเคเนาะโอเคအဲ့ပြီးဒီမှာโอเคနှိပ်လိုက်မယ်ဒီရဲ့အပြောင်းလဲလို့သွားကြည့်โอเคနှိပ်လိုက်မယ်ဟောဒါဆိုရင်ဟောဒီမှာ submit permit application ဒီရက်မှာနောက်ထပ်10ရက်ထပ်ဆောင်တယ်ဒီရက်ကိုရောက်သွားโอเคเนาะဒီရက်ကိုရောက်သွားအဲ့လိုမျိုးတွေကအဲ့ကျွန်တော်တို့က less လုပ်တယ်လို့ခေါ်တယ်ပေါ့ less time လို့ခေါ်တယ်ပေါ့เนาะကျွန်တော်ရလိုက်တာ10ပဲသူက D ဆို auto ထည့်ပြီးတော့ပြပေးတယ်အဲ့ဒါပါဆိုလိုတာကသူဒီဟောပေါ့10 D ပေါ့เนาะ D ကိုသူကdefault လောက်ထားတယ်ပေါ့နော် okay အဲ့တော့ဒီမှာဆိုရင်တို့နောက်တစ်ခုလေ့လာကြည့်အောင်ဒီမှာ back office ရုံးချွေးဖို့အတွက်ပစ္စည်းတွေကိုထုတ်တယ်ပေါ့နော်ပြီးရင်တို့ကားခေါ်မယ်ကားဝတ်တင်အဲ့တော့တို့က back office လောက်တာလဲလောက်နော် load moving truck ဘောနော် load moving truck okay အဲ့ဒီမှာသူကဒီမှာ back office finish to step တဲ့0D ဆိုပြီးတော့လာပြတယ်ဟုတ်နော်0D ဆိုလိုက်တော့ဒီမှာကျတော့ဘာလို့စိတ်ရမဟုတ်တာလဲစနေတနင်္ဂနွေခံသွားလို့ဒီမှာ Saturday ဒီမှာ Sunday အဲ့လိုခံသွားတာနော် Saturday Sunday က calendar ရတော့နားရကြီးဖြစ်နေတာနားရကြီးဖြစ်တော့အဲ့ဒီကနားသွားတယ် okay ဒီမှာကျွန်တော်တို့ကပစ္စည်းတွေထုတ်ပြီးတာနဲ့လုံးဝပြီးနေအောင်မဆောင်တော့တရက်လောက်ကြိုပြီးတော့ရတဲ့ပစ္စည်းတွေကို truck လုပ်မယ် okay နော်အဲ့ဒါဆိုရင်တို့ကတရက်လောက်ဆိုတာကျွန်တော်ဒီမှာ1 day တရက်ကြိုလို့မှဖြစ်တဲ့အတွက်ကျွန်တော်တို့က -1 ဖြစ်မယ်ခဏခေါက်လိုက်ပြီးရင် okay အဲ့ဒါဒီလိုပုံစံလေးဖြစ်တာโอเคเนาะတရက်ဆိုဖြစ်တာတခါကျတော့ကျွန်တော်တို့ကရှေ့ရအလောက်ကြာချိန်နဲ့ဒီရက်လာချိန်နဲ့အဲ့လိုရက်နဲ့အတိအကျမပြောချင်ဘူးကျွန်တော်က percentage နဲ့ပြောချင်တယ်โอเคเนาะ percentage နဲ့ပြောချင်တယ်ဆိုရင်ဒီမှာ -25% လို့ရေးပေးလိုက်ပြီးအနာထပ်ခေါက်တာပြီးရင် okay နှိပ်လိုက်အဲ့ဒါဆိုရင်ဒီမှာ25% ရှိတိုးသွားတယ်ဘာလို့ဆိုတော့ဒီက10ရက်ကို10ရက်ဆိုတော့သူရ 25% ဆိုတော့2ရက်ခွဲပေါ့နော်2ရက်ခွဲရှိကိုတိုးသွားတယ်အဲ့လို percentage လောက်လိုက်တော့ဘာအတားချက်ဖြစ်လာတော့ဆိုတော့ဥပမာတော့ back office ကဒါ10 day ဖြစ်နေလို့လေ10 day မဟုတ်ဘဲနဲ့ဒါတော့8 day လို့လုပ်လိုက်မယ်8 day ဆိုပြီးတော့အနာခောက်လိုက်မယ်ဟုတ်ပြီနော်အဲ့ဒါဆိုရင် तू က 25% ပြတော့ဖြစ်တဲ့အတွက်2ရက်ပေါ့နော်2ရက်သူ့ရဲ့8ရက်4ပုံပုံတပုံပေါ့နော်2ရက်စာဒီမှာရှိပြီးတော့ဒီမှာတိုးသွားတယ်โอเคเนาะအဲ့လိုမျိုးတို့ကleft တွေ left တွေကိုကျွန်တော်တို့ကအသုံးချလို့ရတယ်တကယ်ဟိုဟာမှာလည်းလိုပဲပေါ့နော်။ real project မှာလည်းဒီတိုင်းပဲ။နောက်တို့တချို့အလုပ်တွေက finish to step ဆိုပေမဲ့လည်းကြိုလုပ်ရမှာတွေနောက်ကြိုပြီးတော့တွဲစရမှာတွေနောက်တွဲနောက်ဘယ်နည်းထပ်ဆောက်ရမှာတွေရှိတယ်။အဲ့လိုမျိုးဟထားတဲ့နေရာလေးတွေကျွန်တော်တို့ကဒီ left value လေးတွေကျွန်တော်ထည့်ပေးရတယ်။ left value တွေမှာကျွန်တော် day နဲ့ binary ရမလားဒါမှမဟုတ်ခုနပြောတဲ့ဒီတွက်ချက်ပြီးတော့ percentage ဘယ်လောက်ဟိုက percentage ဘယ်လောက်ပြီးတော့ဒီကောင် percentage ဘယ်လောက်ဆိုရင်လည်း percentage နဲ့လည်းလက်ခံလို့ရတယ်။ okay တော့နောက်ကြမယ်ဆိုရင် plus တန်ဖိုးတွေထားပြီးတော့ကိုကပြန်ပြီးတော့စောတင်နေဆိုအနှုတ်တန်ဖိုးတွေနဲ့ရှေ့ကိုပို့လို့ရတယ်။ okay နော်